ဂျပန်ရေဝင်နှံများအားကိုဗစ် -19 ကာကွယ်ဆေးထိုးနှင်ခြင်းကိုဇန်နဝါရီလ28ရက်မှစတင်မှဖြစ်ကြောင်းဂျပန်၏အကြီးအကဲဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာမြင့်ထွေးကပြောကြားပါသည်အဲ့ဒီအကြောင်းကိုတော့ဇန်နဝါရီလ23ရက်ကနေပြည်တော်၌ပြုလုပ်တဲ့ COVID-19 ကာကွယ်ဆေးထိုးနှံခြင်းလုပ်ငန်းဖို့အဆင့်မုံမှန်ဆရာဖြစ်တင်တဲ့ဖွင့်ပွဲအခမ်းအနားတွင်ပြောကြားခဲ့တာဖြစ်ပါသည်။အခမ်းအနားတွင်ပြည်တော်စုဝန်ကြီးက COVID-19 ကာကွယ်ဆေးဟာကာကွယ်ဆေးအမျိုးအစားအသစ်ဖြစ်တာကြောင့်ဆေးနဲ့ပတ်သက်တဲ့ဝိသေသများအကြောင်းအရာများထိုးနှံရာတွင်ဆောင်ရွက်ရမယ့်အချက်များနောက်ဆက်တွဲဖြစ်ပေါ်လာနိုင်တဲ့ကိစ္စများစာရရင်းနဲ့ပတ်သက်ပြီးနောက်ဆုံးရအချက်လက်များကိုမုံမက်ပြောကြားတင်နယ်ပြုလုပ်ရခြင်းဖြစ်ကြောင်းပထမအတုပ်ရောက်ရှိလာတဲ့ COVID-19 ကာကွယ်ဆေးများထိုးနှံရာတွင်၎င်းထပ်မံ၍အတုပ်လိုက်ရောက်ရှိလာမဲ့ကာကွယ်ဆေးများထိုးနှံရာတွင်၎င်းစနစ်တကျဆောင်ရွက်သွားနိုင်မှာဖြစ်ကြောင်း COVID-19 ကာကွယ်ဆေးထိုးနှံရဲ့အတွက်အသေးစိတ်လုပ်ငန်းလမ်းညွှန်များကိုလည်းရေးဆွဲစုပြီးဖြစ်ကာအီးမေးလ်များဖြင့်၎င်းစာအုပ်များဖြင့်၎င်းသက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်များသို့ဖြန့်ဝေပေးပြီးဖြစ်ကြောင်းCOVID-19 ကာကွယ်ဆေးဟာအသစ်ဖြစ်တာကြောင့်လုပ်ငန်းလမ်းညွှန်များကိုလည်းနောက်ထပ်ထပ်မံတွေးရှိလာမယ့်အကြောင်းအရာများနှင့်အချက်လက်များရှိပါကထပ်မံမုံမံဖြည့်ဆက်သွားမှာဖြစ်ကြောင်းနှင့်ကမ္ဘာတဝန်းတွင်ပေါ်ပေါက်ထုံးနှံအသုံးပြုနေတဲ့ COVID-19 ကာကွယ်ဆေးများဟာတက်ခွဲခန်းနှင့်သုတေသနလေးလာဆက်သက်ရာတွင်စွမ်းရည်ထက်မြက်မှုရှိသည်ကိုသာသိရှိရသေးပြီးလက်တွေ့ပြင်ပမှာစွမ်းရည်ထက်မြက်ခြင်းမြည်သည့်အတိုင်းအတာအထိရှိတာကိုဆက်လက်လေးလာနေဆဲဖြစ်ကြောင်းပြောကြားခဲ့ပါသည်